미리 보자 뿌예 따뜻고미 보자 뿌예 따뜻과미해 보자 뿌예 조선라면 따라해 따뜻 미리 따뜻고미 따뜻과미 보자 뿌예 တို့လောနဲ့ဘေးပြောအတင်းတွေနဲ့ဖောင်းကြွစေရခေါင်းစရာအကြောင်းမှမရှိတာတွေကိုမပြောကြပါနဲ့ဆရာနာရှင်တော်လန်ရေးကိုအာယုံပြုပြီးတော့ဘယ်စုစုသောပြက်ပြဲရမယ့်အမှုအရာတွေကိုခဏဘေးချိန်ထားကြပါဆရာနာရှင်တော်လန်ရေးနေဦးကနေစတာတဲ့နေဝင်းအာနာသိမ့်ပြီးကလေးကစခဲ့တဲ့မိစခေဆက်ဆက်နဲ့မပြက်စတဲ့တော်လန်ရေးမိညွန့်မိစကိုတည်လာခဲ့တာအခုချိန်ထိပဲလို့ပြောနေတော့မှပြောလို့ရတယ်တစင်တစင်တက်လန်းလာလိုက်တာမပြတ်စတန်းချီတက်တော်လန်းလာကြတာနောက်တလန်းဖြစ်တဲ့2023ရက်နေ့ကတစင်တော်လန်းတက်တဲ့တော်လန်းအောင်ပွဲဖြစ်တဲ့တိုင်းသာသွေးချင်းမြေတို့ရဲ့တော်လန်းရေး operation 12ခွန်မီရှူတန့်စင်ငွေဖွားနဲ့နေပဲအဲ့ဒီနေ့ဟာမြန်နာတာအောင်တို့အိမ်ပြန်ခီးစတင်တဲ့နေ့မြမနွေဦးတော်လန်းရေးနောက်ထပ်တစင်တက်လန်းတဲ့နေ့ငါတို့မျော်လင့်ချက်တွေတိုးရစ်ခိုင်မာပြည်ပြင်းထင်ရှားလာတဲ့နေ့မိလောင်မြင်ကမျက်ရည်စားတယ်အပြုံမန်းအဖြစ်ပြောင်းလဲပွင့်လန်းလာတဲ့နေ့အောင်တိတ်အောင်နမိတ်အောင်ဟိတ်တန်နေနဲ့အောင်လန်းလူလူလွှင့်ထူလိုက်တဲ့နေ့မိစ္ဆာရက်ွက်ငမိုက်သားမင်းအောင်လိုင်းတို့ဘက်မှာတော့ဘရုံမာမြေလူသွေးယူသွေးတန်းနဲ့ကြောက်ချီးပန်းရင်ကဘာပြက်ရတဲ့နေ့ပေါ့အဲ့ဒီနေ့ကပဲကျူကျော်နံလှိုင်းလိုင်းထွက်အောင်အပြိုင်ဆိုင်ကြော်ကြရတဲ့နေ့ဘုရဘူးကျင်ဆိုးကိုဖယ်လိုက်တော့ဆင်းလိုက်တော့ဒေါသတကြီးညင်ညူအော်ဟစ်ကလော်တုတ်ကြတဲ့နေ့ပဲဗျာအလဲကြမှာဖះတရင်ရင်ဘတ်တွေလည်းအောင်လာပါပြီစိတ်တွေလည်းဆင်းရဲလာပါပြီတောကအလီလီကိုဘောမှစီရတဲ့ခံစားကြရတဲ့နေ့ပေါ့ဗျာမြောက်လွဲကျော်အပေါင်းမတူတော့အပေါင်းတို့အတွက်တော်လဲအဲ့ဒီနေ့မှာပဲသူတို့အတွက်ကတော့ချန်စီယိုဘောဆက်ထိုင်မထိုင်မှိုင်ထွေလေးလံတွေးကြံရတော့တဲ့နေ့မြောက်တကိုင်းလို့ဖြစ်မဲ့အေးရတက်မအေးရတဲ့တွက်ချက်ပြပါရားနဲ့ပြာယာခတ်နေရတဲ့နေ့ဒီပေါ့ဗျာသူနှခရက်ွက်နေတဲ့ခြေတို့လက်ငုတ်စီးငုတ်တုတ်ကြီးနဲ့ဒုံးစာမိခံနေရတဲ့သူအပေါင်းတို့မှာတော့လေအဲ့ဒီနေ့ဟာခြေမကိုင်းဘီလက်မကိုင်းဘီခေါင်းညင်းဆိုင်ဖင်ညင်းပေါက်ဇောက်တီးရမရအေးပေါ်အစီဝေးဝဲတွေခေါ်နေကြရတဲ့နေ့ဘုဒ္ဓပူဇင်ဆိုးကိုဘယ်လိုလုပ်မလဲအငင်းပွားရင်နဲ့လက်ခဲတင်ရင်အချင်းများကြရတဲ့နေ့ပေါ့တက်မထားရင်လည်းတက်ပြူကြန့်ခိုင်ရေးဘက်ပြောင်းရင်လည်းပုံပြောင်းလိုက်ရင်လည်းကြန့်ပြူမှမို့လို့ဘုဒ္ဓပူဇင်ဆိုးမြမဥကောင်းကြီးကိုမသာလောင်းဖြစ်ရတဲ့နေ့ပဲဗျ30နှစ်ခွန်ကိုငြိမ်းချမ်းရေးအကြောင်းပြုကြည်ရမလားလို့ဘရာရူတို့ဘုဒ္ဓပူဇင်ဆိုးတို့ကဘာကြီးစီလုံးကြီးစီကိုကူညီတောင်းခိုင်းရတဲ့နေ့တာကောဘကလည်းချောင်းဝင်စေးစဖီအားပေးလို့ကူပါကဲပါတစားစားလုံနေရတဲ့နေ့တွေပေါ့ဗျာဒါကြောင့်ဒါသာလဲကြွေလှန့်လဲခွေနေပြီဖြစ်တဲ့ဗုဒ္ဓဘုကျင်ဆိုးအတွက်ကတော့နောက်ဆုံးပိတ်နေ့နီးလာပြီဆိုတာတော့အသေးချာပဲမြေကြီးလက်နဲ့ပုတ်တာမှလွဲရင်လွဲလေုံပဲဒါကြောင့်ကိုဘကလည်းနှစာတိုးပြီးတော့ဗုဒ္ဓဘုကျင်ဆိုးတို့တွေကိုအဆုံးသိအမုန်းကြိတ်ကြရမှာမယ်သူဘကလည်းစီကုံရင်ရက်သွားလိမ့်မယ်ဒီစကားကကျုပ်တို့အညာသားကြီးတွေပြောပြောနေတဲ့စကားဗျမောင်းစမ်းကွာအကြိုက်မောင်းစမ်းစီကုံရင်ရက်သွားလိမ့်မယ်ဆိုတာအဲ့လိုမျိုးပဲဘုဒ္ဓဘုကျင်ဆိုးကလည်းသူ့လေရင်တွေကပတိအာသွန်းပြီးမောင်းရတာမှမဟုတ်တာစီကုံရင်ရက်သွားလိမ့်မယ်သို့သောဒါပေမဲ့လေရင်မောင်းစီတင်သွန်းမရအောင်ပြတ်တောက်ရလေအောင်တော့တို့ရသားတွေကဝိုင်းပြီးပိတ်ဆို့တောင်းဆို့ကမ်ပိန်းအမျိုးမျိုးမှာပါဝင်ပေးကြဖို့ကလည်းလိုသဗျာအဲဒိုလောဒိုလောဟူလောဟူလောနဲ့ကောင်းစရာအကြောင်းမရှာပဲရောင်းရံအောက်ကြီးရှာနေသူအပေါင်းတွေအတွက်ကတော့နောက်ဆုံးကိုဘော့စကားနဲ့ပြောရရင်တော့ဒေါ်လန်ကြီးကြေးဖြတ်ရောင်းရံမရှိအကျင်ရနဲ့ရောင်းဝယ်စုံစံကူးတန်းရာပွဲယုံများသည့်အထည်ရှိကြ၏ပွဲညွန်ပွဲကမျောသူအပေါင်းတို့ထိုတို့ချီကအောင်မေးလှုပ်ကြပါကုန်ဒေါ်လန်ကြီးတွင်ကြေးဖြတ်ရောင်းရံနှစ်ထည်မရှိတို့ရေတော်ဘုံတို့အောင်ပွဲသူပဲအယောင်နှွဲသွားမှာမယ်အရေးတော်ဘုံကအောင်နေပြီ